chế du lò xin, ai cả maha panita, mồ gốc xia lò bia gì, mồ gốc miu, mình là gì đã tham ái như bảo tuyến, họ cha số mà làm người to, mình là khai giả, u bơ mập giả, tan đại thi co, agali co, trơn rò. Giờ này chịu thay gì, giờ cũng như vậy, ai mà đi u bơ này chịu thay nhà, thì cha già mồ bảo được mà bảo. U bơ là làm chịu được gì, tết là này. Đó là
ဖြစ်သွားပြီ။အဲငင်္ဂရာရာကဒုက္ခသစ္စာဖြစ်သွား။
Yeah.
ဘုရားကြောက်ရောက်တဲ့ရင်ဒီပါတယ်တဲ့မြတ်စွာဘုရားကလည်းမရများတော့လေဆေးကောင်းသွားကောင်းဆရာကောင်းတွေနဲ့တွေ့တဲ့အခါကျလင်းရလို့ရှိရင်ဗျာအမှန်ပိုင်းမြင်မှာပါပဲဘုရားကြောက်ဘုရားကမပေါ့မယ်ဆိုလို့ရှိရင်တော့သစ္စာကမကြရဘူးဘုရားကြောက်
Thank you.
Thank you.
Oh, the way, can you put your money on my life?
đi ra đây đi qua học để yêu đi vào lại sửa ra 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 tiếng anh nói gì cả là hết giam nhau rồi, nhà này là sao giờ đi ra về tiếng anh nói vô tiền là giam về đi đi khách sạn cả mà, cái đó mà được đi đấy, nè, du, về sau đó nè, bạn nào đi tiêm đi sau đi cả là đôi lần về sau đó nè, qua đây rồi, hôm nay đi khách sạn thì u à, tui qua khách sạn thì u giống mình để đi tiếp, u đi ra về đi khách sạn, được không ạ? Được, cái đó mà được. À chú đi à, nhìn đi thì làm cái gì vậy? Ở đây thì anh đưa cho mà xe đi để được mang anh được biêu vậy. Ở nhà thì ở đây sinh hàng cho được tôi giống tôi đi đi cho mà biêu mà thay tiền tiền này trả tiền này trả đưa xe. Thế này nhà này chuột, thế này chuột, vấn đề là vậy. Năm nay là tôi đi tin là nó vui đi khách trả được rồi, yên chí vui đấy. Nó ra gì không phải, ngay yêu là bằng anh là tôi giống anh là tôi giống tôi mà yên chí. Tôi nói vậy, cũng cần là thôi. Chú ở bên bố bố đi nhanh. Ê đi nhanh à, bố đi nhanh à, thật ra là đây là cái chú bí trả lại. Yêu là yêu cái này có bí trả lại. Nhanh đại yêu là có ai, chú lưu là yêu đi à, cố cố khăn. Vâng là áp được chú giới thật ra là yêu đang ở đây chiếm. Vâng. Em chẳng phải chú ở bà đây nó. Vâng. Mà đi nhanh à, ở bên bố bố đi nhanh à. Vâng. Bố nhanh à, chú. Nhanh à, chú. Bố nhanh à. Ồ, lưu đi trả chiếm. ยาธรรมะว่าอะไรก็ว่าแล้วจะจะก็อ๋อนะเนี่ยตัวกลางนี่แหละอ๋อมาเรียกกูอ่ะต่อยพูนี่ว่าบ่ล่ะเออแล้วเนี่ยดิโลดาก็เนี่ยเป็นน่ะเนาะเป็นตะลันก็เสร็จๆบ้าแม่งเหมือนไม่รู้หรอกอ่ะรู้สึกจะเอาหมดเนาะยาเนี่ยทําไม่ได้อ่ะพี่เนี่ยดิโลเป็นน้องหมดใช่มั้ยอ่ะถ้าเราพูดต่อไปจะเป็นน้องหมดไปเลยจะไปอยู่เนาะ เป็นเอาไปเลยจ้ะแต่ถ้าเอาไปนี่ก็ละคนน่ะอนาปานะหรือสมถะอธิษฐานที่เอาอยู่จ้ะผู้ปรารถนาไม่ได้ถึงสมถะนี้นาวิยะเสกขาที่ปฏิบัติเลยเลิกไข่ได้ไม่ปู่ไม่ดีไม่ดีไม่ดีอ่ะที่ตัวสัจจะทาได้ฐานะที่เกี่ยวมาวนไปได้ก็ปู่ซะเลยนะเอาไปเลยแล้วเนี่ยก็ไปแล้วก็ไม่รู้นาวิยะแล้วเนี่ยก็ไปแล้วก็ไม่รู้ทุกข์ก็ซะไม่ใช่เออ ไปต่อธรรมะนี่ก็ทําไม่ได้ธรรมะนี่ก็ไม่ได้เชื่ออะไรด้วยกันตั้งที่ชาติใครไม่ได้เลยเตียะก็เลยธรรมะนี่ก็ไม่อยากรู้ทุกข์อย่างเดียวธรรมะนี่เลยเปล่าครับครับธรรมะนั้นน่ะโอ้ธรรมะนั้นน่ะผมก็ได้กล่าวมาแท้ๆผมก็ได้กล่าวมาแท้ๆผมก็ได้กล่าวธรรมะนี่ก็ธรรมะนี่ก็ไม่ได้ผมก็ครับธรรมะนั้นน่ะที่เนี่ยบ่ เออปุ๊บนี่เนี่ยคือปุ๊บนี่แหละถ้าจะได้ขึ้นเนี่ยว่าว่ามีบทดันเนี่ยดามีปุ๊บนี่ก็ล่ะมันชื่อจังกว่าดิธรรมะสูรีสูรีต้องชื่อแล้วมาเล่าแล้วเล่าแล้วมีบทดันก็เตยๆว่าชื่อตัวเนี่ยตาสูรีล้อมเงินเยอะๆใช่ป่ะแล้วไม่รู้ว่าจะเป็นเนี่ยมาล้อมนี้อ่ะสูรีไม่ชื่ออะไรขึ้นเนี่ยเอ๊ะมาล้อมไม่ชื่อไปดิโตชื่อไปล่ะยันน่ะก็ได้ตะโกนน่ะตะโก ရင်းဝင်ကြပြီကြလားမြေကြီးနှစ်ချမ်းခွဲပြီကြလားကြောက်အောင်မရဲကြလားဒါကြီးကဖွင့်ကွင်းကြီးကြီးကြီးဆိုပြီးကြီးဆန်းတယ်ဟုတ်ပြတ်တယ်အမလေးသူ့သူမျိုးတွေသူ့လိုလူတွေပြီးသွားမယ်ဆိုတော့ကျင်းလိုက်လားဒီကမှရမ်းနေတာသူ့ရှေ့တယ်မတကိုးနဲ့ရမ်းနေလေပိုးစိကြီးတော့လည်းနေရမယ်ညပြီးယူပြီးကြလားဒါကဘူးဒါအဲ့ဒါနေရမယ်ညတော့ကြောက်ပြီးတော့မင်းမဟုတ်လားမင်းမလားကျမင်းတစ်ခါမှမဲ
ဘာသာသက်သေးဆုံးပြီးတယ်လို့ငါထဲနေပြီထဲလိုက်နေတယ်ဆိုရင်ရင်းမရဘူးကြားတာကဘုရားပြကြတယ်တဖြစ်တယ်ဘာလို့ရင်းနေကျင်းတယ်အခုလည်းသိကြည့်ဘယ်လောက်ရင်းနေလဲတပည့်ပြပြီးဒီနေရာတော့မှဆိုတော့ဒီနေရာပြမှာလည်းသိကျင်းမှာမှရှင်းပြောပြီးပြတာဘုရားကဒီလိုမဟုတ်ပါဘူးတော့ကြားရတယ်တကယ်ကိုညာပြကြားကိုကြားမှန်ပါဘာလို့ရင်းနေဆိုတယ်ဟုတ်ပါဘူးဟောကြဟုတ်ပါဘူးအဲ့ဒါလားမရရနဲ့မရပြီးပုံပုံနဲ့သိသွားတော့အရှင်ဘုရားကြားရင်ဘုရားတတိယဒီလမ်းကြီးကျမ်းတော်ပေးရသေးပြနေတယ်လူ့ကဘုံကဘုံကြီးဆိုတာကဓမ္မတွေကျင့်သွားတယ်အဲ့ဒီမှာကိုးစားရအထာရရစက်ရပါမလားဗျာဒါကလုတ်ဒီလုတ်ကလုတ်ဒါတိုင်းကြီးကောရဘုရားဒီလုတ်ကလုတ်ပါတယ်ဗျာရသေးကြပါဒါတော့အဆုံးပြတ်လုံးသိက္ခာကျင့်အေးတော့မြေပြောပြဒီလိုမြဲမြည်ပြီးပြုတ်ပြရတယ်။ဆိုတော့ဘောင်းနေမလား။မှန်ပါဘူး။အဲ့ဒီကနေမှမထွက်တော့ဘူးကြာပြီးတော့သင်ပြဓာတိကာဝံနဲ့ဆိုလုပ်ပါမယ်။သုတ်ပြီးဒီကလာဒဂရမတို့ဒီလုပ်လိုက်ရတယ်။ဘာကြောင့်လဲဒဂရမတို့ဒဂရကဒီကလည်းတက်ပြီးတော့ပုံကိုဖြစ်တယ်တဲ့။ကောင်းမှာပါလေ။သူတို့ရိုးပြုတ်ပြီးရေးစိတ်သိပြီးတော့ကောင်းမှာကြာ။အိတ်ကျနေတဲ့လာမှာသူရေးရက်ရက်ကြာတယ်။ဒဂရမတို့ကြာမှာသူဒီကရကံကြီးပတ်ပြီးကြတာအတူကြီးနဲ့သားတရားနဲ့နိုင်ကြမယ်ဆိုတော့အိတ်ကမှသိတယ်ဒါတော့ကြောက်လုံးကံတော့လည်းမောင်းနေလို့ရနေဆိုတာမသိကြဘူးလားမသိပါဘူးဒီအရမ်းတွေမလို့ဖြစ်သေးတာကဒီကလောက်ကြောက်လုံးမတန်သေးလို့မလို့ဖြစ်တာမှန်ပါဘူးဒါကမကြောက်တော့မရှိကြနဲ့ခင်ဗျားတို့ပြောလဲအောက်မှာရှင်သက်မယ်ဆိုတော့ဒီရှားမှတ်တာမှန်ပါဘူးဒါရည်ကြီးပြီးပါရင်အရှင်ကုန်းကခဲ့ကြတာလေမဆုံးနိုင်ဘူးလားမှန်ပါဘူးအဲ့ဒါကြောင့်ဘုပ္ပတ္တပါသေးကြသဖြင့်တိတုပါလဲသေးကြနေတာဖြင့်တော့ဒီမက်မတွေကကျင်မဲ့လူမဲ့လူတော့ဒုက္ခတစ္ဆာမြင်တဲ့မက်မတွေကကျင်မဲ့လူမဲ့လူတော့ဖြစ်တဲ့ခင်ဗျားတို့မှာမရှိဘူးမှန်ပါဘူးတဘောကြတော့ဒါကြောင့်ဒါလုံးတဲ့တယ်ဆိုတဲ့အကြောင်းသုတ္တကံတော့ဆိုသေးတာမှန်ပါဘူးအဲ့ဒီလိုအပ်လို့လည်းကြမှာအာမရကပုံစံရပြီးပြိနာဒါရသင်္ခင်ပတ်တော်ဤတတိယဌာနဟောမူပါဟောမာရိတာဆိုပြီးကြသူရွတ်တဲ့ခါကလည်းဒီကမိလက်ခံရံရွတ်တဲ့ခါကအဲ့ဒါကြတော့ဗဒ္ဒပါဏမတော်ဘူးဓမ္မဆိုသန္ဓေပြောလို့ရတယ်ဒဂရကအနာရင်ကြောင့်ဆယ်ညက်တော့ပေါ်ပဲနဲ့ဗဒ္ဒပါဏလူရတော့ပြန်လာပြန်လာပြေပြေဝိသတာတောင်းမြင်နိုင်တယ်ဆိုတာပေါ်ကြအဲ့ဒါကြောင့်တိတ္တကညာတော့လည်းပြေပြေဝိသတာတွေလို့ပြင်လို့ဆိုတာဒါနဲ့တောင်းနေတယ်လို့မလို့လို့ပြင်တိတ္တအယူဆိုရကြောင်ပုဂ္ဂိုလ်ကလည်းမသနာရရောက်နေဆိုတာပေါ်လာဒါနဲ့ဒီလိုပဲနဲ့ဆွေးကြပါသမီးရလောက်မှာလာတယ်ဓမ္မတို့ပြေကြလို့ရပြီလို့အခုပြေကြရမှာလားလို့မေးလိုက်ပြန်တယ်သမီးကခုပြေကြရမယ်ဆိုတော့ဘယ်လိုလဲဓမ္မတို့ဟောက်တာလို့အောင်းမြင်တယ်ဗျာဒီလိုဒေသာတို့ကြာဟောက်တာလို့အောင်းမြင်တယ်ညီမညီမလားညီမတို့ဒေသာမှာပြေပြေကြကြပါတယ်မြင်လက်ပြန်မြင်လက်ကရမ်းဆိုတာညီမလားညီမဒါကတော့လောက်ကြပါလို့ဗျာအဲ့ဒီပါဒီဆိုပြီးမဟုတ်တာငါလည်းခေါ်တယ်မကျက်ရုံနာဖြစ်တဲ့ကလည်းခေါ်အိပါဒီအိလာလဲပတ်တ်ရှိပါဆိုတာဘုရားဓမ္မရယုံနာတော့ခေါ်ပါရှင်းပါရှင်းပါမိစ္ဆာခေါ်ပါမချက်ခေါ်လို့ဖတ်လိုက်ကြပါဘုရားဓမ္မရဘယ်လိုမှကြရှင်းပါမချက်ခေါ်လို့ဖတ်လိုက်ကြပါမချက်ခေါ်ဘုရားရှင်းပြီးသွားယုံနာဖြစ်တဲ့ကခေါ်ပါလိမ့်ဒါကဘုရုပါဠိတော်မှာလာဥဒ္ဓရိကတေရာကတော့ဒုတိယမိစ္ဆာခေါ်မယ်လို့လာသဘောကျရှင်းဒါပြန်ပြုတ်ပြီဥပါဒနာအခုခေါ်တဲ့ခေါ်တာကိုပဲသူတို့ကဉာဏ်နဲ့သွားကြတာ။မှန်ပါဘူး။ဉာဏ်နဲ့သွားကြတာနော်။ဉာဏ်နဲ့သွားကြတာဆိုတာဓမ္မတို့။ဓမ္မတို့ကဏ္ဍမှာမနေ့ကပြောခဲ့တယ်။ရားရဲဆိုတော့လက်မသွားပါဘူး။မှန်ပါ။ဉာဏ်နဲ့အောင်းကဝေဒနာလေးပေါ်ပြီးဝေဒနာကြီးပြတ်တာပါလေသွားတာ။မှန်ပါဘူး။သွားကြ။နားရဲဆိုလို့ရှိရင်နားတဲ့နေရာကိုဘယ်လိုလုပ်ရအောင်။ဉာဏ်နဲ့သွားလိုက်တော့အော်ဒါလေးကဒီနေရာလေးကိုဉာဏ်လေးကပြည့်တယ်ဆိုကြတာ။အော်သူဒီကားလို့ပြန်ခုမှပေါ်ပြီခုမှပြည့်တယ်ဒုက္ခသစ္စာလေးပါလားသိသိတယ်။တဘောပြ။ဟုတ်တယ်ဗျာ။ဝန်တာလေးစကလေးပေါ်လာတယ်ဆိုရင်ငါ့ကဉာဏ်လေးနဲ့အင်းဝန်တာလေးစကလေးကလည်းဝန်တာလေးလို့ပြောတတ်။ဉာဏ်ရဲ့ခင်ဗျားတို့ကပြည့်ပြတ်တော့မလိုက်တာ။သူဝန်တာလေးကရပ်ဖွင့်နေမှာ။ခွင့်မင်္ဂလာဆိုတဲ့သိသိရဲ့။အဲ့တော့ဝန်တာလေးစကလေးရှင်းရှင်းပဲပြောလို့ဖို့လိုက်ပါတော့။ရှင်းရှင်းပြောတော့ပြောလိုက်တာသူကဘယ်လိုပြောလဲ။အဲ့တော့သူကမခေါ်ဘူးလားဝန်တာကလည်းမရှိတော့ပါဘူးဆိုတာကသူကတော့မခေါ်ဘူးလားအဲ့ကျုပ်မရှိတာလေကျုပ်တွေကလည်းရှိသမ်းပါလို့အေးဒါကတော့ပတ်တာကျုပ်တွေကရှိသမ်းပါကျုပ်ကက
ဒီလိုပြပါတယ်ပြလို့ပြပါတယ်မခေါ်လားအဲ့ဒါခေါ်ရဖို့ဖြစ်တော့လည်းရပြီးတော့ဥပဒနာနဲ့လည်းရသဘောကျပြောဒါပြဘယ်တရားကမခေါ်တိုင်းရှိသေးဘူးခင်ဗျားတို့စဉ်းစားကြည့်ကြပါတဲ့ကောင်းရင်ကောင်းသွားကြတယ်ကောင်းနိုင်ကောင်းဖြစ်ကြတယ်ဘယ်ကြရနိုင်ဘယ်လိုဘာလို့ဘာလို့လက်ပြီးသွားနေမျက်စောင့်သွားလို့ဖြစ်တယ်ဘာလို့ရောလဲလက်ပြီးသွားဘာလို့ရမှာအဲ့ညံသွားလိုက်တဲ့အခါကျတော့ဘုမဘောရဓမ္မလေးပါလားဆိုပြီးခါလာဘုမဘောရဓမ္မလေးပါလားအစ်စ်ကလေးပါလားဆိုပြီးခါလာချက်ချင်းဘုမဘောရအစ်စ်သဘောလေးပါအဲခုပြတ်သွားပြန်တော့အစ်စ်သဘောလေးပါလားအာဓာရိကသစ္စာလေးပါလားလို့ညံနေတာသွားသွားပြေးနေရှင်ခင်ဗျားတို့ကလည်းသွားကြရဲ့အများကြီးတရားတွေလည်းခေါ်ရတယ်ဘုရားဘုရားဘတ်လာရှိပါဘုရားဘုရားဆရာကြီးဘုရားဘုရားဘုရားဆရာတရားတော်ဉာဏ်ကသွားလက်ခံသွားတရားမလားဘုရားခေါ်ရင်လက်ခံဘုရားအဲလက်မတော်ဘူးနဲ့လက်သွားလို့ရှိရင်ဘယ်နဲ့တရားဓမ္မကိုဘုန်းကြီးတရားကိုနားရတာရမှမပြောရတော့ဘူးလားခင်ဗျားတို့မေးရင်မေးရတာမေးပြန်မေးနဲ့နော်ဟုတ်ပါဘူးအရာကျက်တဲ့ဘုရားများပါဉာဏ်နဲ့ကျက်တဲ့ဘုရားသဘောကျအဲ့ဒါရောက်ရတဲ့ဘောကကိုယ်ရားလိုက်ကမှညာဓမ္မတွေခင်ဗျားတို့ခဏခဏပြောရဲဝက်တဲ့နေရာမှာပြက်ကင်းနေဟင်မချောက်ဘူးလားချောက်ပါဘူးပြောတော့ကိုယ့်လက်နဲ့သွားပြတ်တာတော့တိရစ္ဆာန်ပြောက်ကြောင်းနေတာကျင့်နေတော့လင်းကြောက်ကြောက်တိရစ္ဆာန်ကခေါ်သွားသေးတာဒါတော့ဒေါသနဲ့သွားတဏှာနဲ့သွားတာကျင့်နေပြီခါလာခေါ်ရဖို့ဉာဏ်နဲ့မသွားတော့ကျင့်နေအဲ့ဒီလိုသုံးမှုတွေချောက်ပြီးခါလာဘုရားဓမ္မတွေရရှိသေးပြီလာရပါပတ်တိုက်ရှိပါဆိုသူ့ရဲ့ဉာဏ်နဲ့တွားပြပါဆိုတာကိုလေးကောက်ဝင်နဲ့ပဲအသွားပြင်ပေးပါဆိုတာပြောလိုက်ပါဘုရားတဘောကြအသွားပြင်ပေးရမှာပဲဘာလဲဘုရားဓမ္မအသွားပြင်ပေးပါဘာလဲဘုရားဓမ္မအသွားပြင်ပေးပါဘာလဲလောကမှာသွားနေဘာလဲဘုရားအဲ့ဉာဏ်နဲ့သွားလိုက်တဲ့အခါကျတော့ဉာဏ်နဲ့နောက်ကျနေတော့ဘုရားအပြက်တိုက်သွားနေတယ်ဘုရားဒါကြောင့်အိဋ္ဌာသွားပြီလာကြတယ်ပြည့်ပြည့်ပြတ်တာသွားပြီ။ဘဝဒုက္ခဒုက္ခသွားပြီ။ဒီငင်းရလို့ပြည့်။ဘာလို့ဒီပြေကပါသစ္စာဒုက္ခဒုက္ခသွားတာလဲ။မှန်ပါဘူး။အင်းသိတာကဒုက္ခ။အင်းငုတ်အပင်ရဲ့ထုံငင်းကြတာလား။မှန်ပါဘူး။ဒီကအပင်ရောတော့နိဗ္ဗာန်။ဘောဓကံကျတော့အပင်ရောတော့နိဗ္ဗာန်သွားပြီ။အပင်ကဖြစ်ပါ။သူဝါပါရိစ္ဆောက်ကအပင်ရောဘူးကတရားတွေလာပါသလို။သာဘောပါအဲ့ဒါဖြင့်ဓမ္မကိုခေါ်ရတာနဲ့သွားဖို့ယနေ့သိတယ်မလားညာနဲ့သွားလို့သိတယ်တော့ရတာလည်းရှိတယ်နားတယ်လည်းရှိတယ်ကြိုက်တယ်လည်းရှိတယ်ခဲတယ်လည်းရှိတယ်အဲ့ဒါဖြစ်ဖြစ်ရှိနေပါအဲ့ဒါကဝေဒနာကခေါ်တာဝေဒနာနုပါဒနာခေါ်တာမှတ်လိုက်ပါဦးမှတ်လိုက်တော့အခုလေးပြောကြတာကဝေဒနာကချုပ်သွားတော့ဓမ္မကိုဝေဒနာခေါ်ရဲ့ဆိုတရားနေပြီးမညာမရမလိုက်ဘူးအလိုက်လိုက်တဲ့အခါကျတော့ဟိုဝေဒနာဖြစ်เสียတဏှာရလာသေးရဲ့ဆက်ကိုကောင်းမကြလို့လာသေးရဲ့မပြေသေးဘူးတော့မဟုတ်ဘူးမပြေသေးတော့ကြောက်နေတယ်ဆက်ကိုကောင်းလို့မပြေသေးဘူးလားရေးကြည့်လားအဲ့ဒီကတဏှာရလာသေးရဲ့အဲ့ဝေဒနာမြေရာဟောပြုလိုက်တဲ့အခါကျတော့မတ်ပေါ်လာလို့တဏှာကိုပတ်တယ်မြေရာတဏှာရှိတဲ့မတ်ပေါ်ခွာသဘောကျဝေဒနာမြေရာတဏှာမြေရာဝါရဏီရောဝါရဏီရောဝါရဏီရောအဘေဇာတိရေအခုအဘေကောင်းနဲ့ကျုပ်ဇာတိရေအခုသုံးမျိုးရုပ်သုံးမျိုးအဘေလုံးရတာဖြစ်တယ်ဆိုတာဘဒုမပြောကြတယ်ပြိဿမဘကတောင်းခံတယ်မခံဘူးလားအဲ့ဒါအားငယ်ရပါလားလောက်အောင်ဟောနာကမသိမလိမ္မာတော့မဟုတ်ဆက်ကျူးရဲ့ကျိုးရဲ့ပြုရဲ့ယူရဲ့ငါတို့ကဘုရားအစိတ်ကြီးရတတ်ပါလားဆိုတော့ဘယ်နဲ့မဟုတ်ဆိုးသွားပြီလားမင်းရည်ရည်ရပုဂ္ဂိုလ်တော်လားတပည့်ရအဲ့ဒါဒီကမှာဘယ်များအားငယ်ရာရှိကြတော့ရှိပါဘူးဘယ်မှာအားငယ်ရာရှိလို့လုပ်ဖြစ်ဖို့ရေးလာကြရဘုန်းကြီးတိတ်ကန်းတယ်လောကလောလက်ကတော့ဒီကောက်မယ်ဆိုတော့ညင်းဖို့လွယ်လေတာအဲ့ဒါကဓမ္မတို့အေးလို့တာပါတယ်ပတ်ကရှိပါဘူးခေါ်ရဖို့ကရှိပါဘူးခင်ဗျားတို့ကလည်းမခေါ်တော့ရရတာမရှိပါဘူးမခေါ်တော့ရရတာမရှိပါဘူးကျန်တာကသူပြောလို့ရတာကပြောလို့ပေါ်လာတဲ့စိတ်ကလေးအခုသတိမရဘူးဗျာသူပြောလို့စိတ်ကလေးထုတ်လာတာသူပြောညာမကောင်းဘူး
်ခဏတော့ရောမဲ့လာတယ်အဲ့ညီမလို့လဲဒီကနေ့စိတ်ကြီးထုတ်သွားတာသူမပြီးလိုက်အဲ့ဒါလည်းဒီကတည်းကပြန်လိုက်ကြဒီရင်ရဲ့ဒီလေးတွေရလို့ရှင်ရှင်ဒီရင်ဒီကလည်းထုတ်သွားတာပဲနောက်ကဉာဏ်ရဲ့ဖြစ်တယ်ဘုရားနဲ့ရှင်ကဘုရားတို့ဒီကလားထုတ်သွားတာပဲလောကရှင်ကလောကဒီကလားထုတ်သွားတာဘုရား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 ရှင်ကလောကဒီကလားထုတ်သွားတာဒီကရာအဲဒီကရာအပေါ်လေးရောက်ကြတာဒီတော့ရဟန်းကရဟန်းအားနဲ့ပြည့်ပြီဘုရားကြီးကလည်းဒီကရာရင်းနေဒီရင်တော်ပါ